တရားမျှတမှုကိုဖလားနဲ့ယူခဲ့တဲ့ Crystal Palace အားလုံးပဲမင်္ဂလာပါ MM Bookies ကနေပြန်လည်ကြိုဆိုလိုက်ပါတယ် Crystal Palace အသင်းအတွက်တော့ဒါဟာတကယ်ကိုတရားမျှတမှုအစစ်အမှန်ပါပဲပြီးခဲ့တဲ့နွေရာသီတုန်းကပိုင်ရှင်တို့ကလပ်အသင်းတွေရဲ့ရှုပ်ထွေးလာတဲ့စီးမြင်ပြဿနာတွေကြောင့်ယူရိုပါလိဝင်ခွင့်ကိုမတရားပိတ်ပင်ခံခဲ့ရတဲ့နာကျည်းမှုတွေဟာသူတို့ရင်ထဲမှာအညိုတေးတစ်ခုလိုကျန်ရစ်ခဲ့ပါတယ်ဒါပေမဲ့သူတို့ဟာအဲ့ဒီစိတ်ပြက်အားရောစရာနာကျင်မှုတွေကိုပဲခွန်အားအဖြစ်ပြောင်းလဲပြီးတော့ဒီ Conference League ပြိုင်ပွဲရဲ့ခက်ခဲကြမ်းတမ်းလှတဲ့ခီးလန်တစ်လျှောက်မှာအကောင်းဆုံးရုန်းကန်ဖြတ်တန်းခဲ့ကြပါတယ်။ရလက်အနေနဲ့ကတော့ဘယ်သူမှမမျှော်လင့်ရဲပဲ12လတာကာလတိုလေးအတွင်းမှာကလပ်အတင်းအတွက်တတိယမြောက်စူဖလားကြီးကိုဂုဏ်ယူဝင်ကြောင်းဆောင်နဲ့အရာယူပေးနိုင်ခဲ့ကြတာပါ။ဒါဟာပဲလစ်အသင်းရဲ့တမိုင်းတစ်လျှောက်မှာအကြီးကျယ်ဆုံးနဲ့အံ့အားသင့်စရာအကောင်းဆုံးအောင်မြင်မှုဖက်နိုင်တစ်ခုလို့ပြောရင်လည်းလွန်မယ်မထင်ပါဘူး။တကယ်တော့ဒီပြိုင်ပွဲမှာသူတို့ဟာချန်ပီယံဖြစ်ဖို့ရည်မှန်းအစားဆုံးဖြစ်ခဲ့ပေမဲ့ပြီးခဲ့တဲ့နွေရာသီတုန်းကသူတို့စုကူးခဲ့တဲ့ FA ဖလားအောင်မြင်မှုကတော့အခွင့်အရေးနေပေါမှုတွေကြားကနေမဖြစ်နိုင်တာကိုဖြစ်အောင်လုပ်ပြခဲ့တာပါ။ဒါပေမဲ့ဘယ်ဖလားကပိုအရေးကြီးနေလဲဆိုတာငြင်းခုန်နေဖို့တော့မလိုပါဘူး။ဒီအောင်မြင်မှုနှစ်ခုစလုံးဟာတစ်ခုနဲ့တစ်ခုဆက်ဆက်နေပြီးအသင်းကိုပုံမကြီးကျယ်ခမ်းနားစီခဲ့တာကတော့အမှန်ပါပဲ။ပဲလစ်အသင်းလိုကလပ်မျိုးကဥရောပစင်မြင့်ထက်မှာအခုလိုခရီးပေါက်ယုံတင်တာမကပဲဥရောပမြေမှာပါစူဖလားတွေကင်မြောက်နိုင်လိမ့်မယ်လို့လွန်ခဲ့တဲ့နှစ်တွေကဘယ်သူကများကြိုတင်တွေးရဲခဲ့ပါမလဲဒီအောင်မြင်မှုဟာစကလုံးတွေနဲ့ပေါ်ပြလို့မရနိုင်အောင်ထူးခြားလွန်းလှပြီးအသင်းနဲ့ပတ်သက်သူတိုင်းရဲ့ရင်ထဲကခံစားချက်တွေကိုအပြည့်အဝကုစားပေးနိုင်ခဲ့ပါတယ်ပရိသတ်တွေကစားသမားတွေနဲ့ဝန်ထမ်းတွေအားလုံးဟာမင်းညကတညာလုံးမိုးလင်းပေါက်ပျော်ပွဲရှင်ပွဲတွေဆင်နွှဲခဲ့ကြမှာဖြစ်တယ်လို့ဒီနေ့မနက်ခင်းအထိလေဒီအောင်ပွဲအချိန်ဟုန်ကရပ်တန့်သွားမှာမဟုတ်ပါဘူးကလပ်အသင်းရဲ့အနာဂတ်ရေရှည်ရည်တည်ရေးအတွက်အလုံးအရေးပါတဲ့ငွေကြေးဆိုင်ရာအကျိုးအမြတ်တွေကိုပါရရှိတာမို့လို့အသင်းအုပ်ချုပ်သူတွေအနေနဲ့လည်းတကယ်ကိုကျေးဇူးတင်ရမယ့်အခိုက်အတန့်ပါပဲလစ်အသင်းတော်တရားဒီလုံးစ조사ရုန်းကန်ခဲ့ရတဲ့ယာတီတစ်ခုအပြီးအခုလိုချန်ပီယံဆုဖလားနဲ့ယာတီတိမ့်နိုင်ခဲ့တာကတကယ်ကိုအိမ်မက်ဆန်လုံးပြီးကြီးစုံလုံးနဲ့ဇက်သိန်းငယ်တစ်ခုလို့ပြောလို့ရမှာပါကစားသမားတွေရဲ့ကွင်းထဲကပေးဆက်မှုတိုင်းဟာအလဟတ်သက်မဖြစ်ခဲ့ပဲအားလုံးရဲ့ချွေးဆက်တွေအတွက်ထိုက်တန်တဲ့ရလက်ကိုအဆုံးသက်မှာကောက်ရိတ်သိမ်းနိုင်ခဲ့တာဖြစ်ပါတယ်။ပဲလစ်အသင်းဟာပရိသတ်တွေရဲ့ရင်ထဲမှာနေမကဥရောပဘောလုံးလောကရဲ့ရာဇဝင်ထဲမှာပါသူတို့ရဲ့အမိကိုချွေးရောင်မင်းနဲ့ရေးထိုးနိုင်ခဲ့ပါပြီ။အတိတ်ကာလကခံခဲ့ရတဲ့မတရားမှုတွေဝေဖန်ခဲ့ရမှုတွေကိုအခုလိုကွင်းတွင်းခြေစွမ်းတဲ့အောင်မြင်မှုတွေကနေတစ်ဆင့်တက်တည်ပြပြီးဖလားယူပြလိုက်နိုင်တာဟာဘောလုံးလောကရဲ့အလားပါဆုံးပုံမြင်တစ်ပုဒ်ပါ။ကလပ်အသင်းရဲ့တမိုင်းစာမျက်နှာအသစ်မှာလည်းဒီအောင်ပွဲဟာနောက်လာမဲ့မျိုးဆက်တွေအတွက်စံပြဖြစ်စေမှာဖြစ်ပြီး Crystal Palace အသင်းဟာအရှုံးမပေးတတ်တဲ့စိတ်ဓာတ်နဲ့အတူပုံမတောက်ပတဲ့အနာဂတ်စီကိုဆက်လက်လှမ်းချီတက်သွားတော့မှသိကြပါတယ်။ဒီလိုအရသာရှိတဲ့သုံးသက်ချက်တွေကိုအမြဲတမ်းဆင်နိုင်ဖို့ MM Bookies ကို Like and Follow လုပ်ထားပေးဖို့ပြောကြားရင်းဆုံးသက်ပါရစေ။ကျေးဇူးတင်ပါတယ်။